ဆယ်ပုံးကဟောက်ထောင်းလေးတွေဖမ်းတယ်နော်ခါကြီးတို့နော်ဒီဟုတ်ပြီဟုတ်ပြီနော်ဒါတော့ဘူးပြီးတာမဟုတ်ခေါင်းကဘူးပြီးတာဆယ်ပုံးနဲ့ဆယ်နဲ့ဘုရားကလူလူကြီးကိုကြီးစားပါသေးတယ်မလွတ်ပါဘူးတဲ့ ဘာလဲဗျာဆယ်ဘီကြီးဆယ်ဘီကြီးနဲ့ဟာလားဆယ်မတ်စကုံးလေးလေးနဲ့ထောင်းနေတာဟေးဟေးဒီရောက်လာပါပါနဲ့စကုံးမတ်ဆယ်မတ် ဘယ်လိုဝင်လာဝင်ကနေအပေါ်ပါသွားတယ်မိဘုံညာတောင်ကြီးကြီးတွေညာမှတ်နေတာဆယ်မတ်စကုံးမှာဆယ်မတ်စကုံးမှာဟုတ်ပါဘူးဘာကွက်တယ်တော့နေဟောကပါတော့မှာလူတွေကနာမည်စုံလေးတွေစကုံးမှာဆယ်မတ်စကုံးမှာဆယ်မတ်အဲ့ဒါကြီးပါတယ်ဘယ်ကြီးမှာဘူးဗျာ ສະເລມະສະເມສະເລມະສະເມໄຕເບດາວາເລມະສະເມໄຕເບດາວາເຮອັນນຸວີເດອັນນຸຈາລະອັນນຸເດວົນວ່າຈາສະເລມະສະເມອັນນຸເດກະນະວີເດວີເດດາວິນຊາເບດາເລຄະວາລະລິມະນະຊາເບດາໂອກະນະສະມາມະສະເມສະມາມະສະເມ ဟုတ်ပါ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 ပ
哎，你说我来帮我的文章呢？我疯了，没错。去了。现在我有留了吧？哎，不，那一会你们回来给我讲的。其实老老多该讲的。